မင်္ဂလာနေခင်ပါရှင်မီဇီမာတက်ဖီယိုစီစဉ်စတင်ပါပြီမီဇီမာတက်ဖီယိုစီနေကိုဝါရှင်တန်ဒီစီမြို့ကနေရိုက်ကူးတင်ဆက်ပေးနေတာပါမိကန်ပြာစုမှာကိုဗစ် -19 ရောဂါကူးစက်မှုအရေးပေါ်ခြေနေမိကြောင်းမီဇီမာတက်ဖီယိုရုပ်သံစီစဉ်တွေကိုရာယီပုံစံပြောင်းပြီးထုတ်လွှင့်ပေးနေတာဖြစ်ပါရဲ့ရှင်ဒုတာဒုမူကိုလည်းကျွန်တော်ကဒီကိစ္စမှာဆွေးနွေးစီမှာဆိုတော့ဒီအချိန်မှာအခုလောလောဆယ်ဖြစ်နေအခိုက်အတန့်မှာပေါ့ဒီဒီတန်လဲစစ်မြရေးဒီစစ်တပ်ရဲ့ culture ပေါ့စစ်တပ်ရဲ့ဆိုတော့ပြောလို့မထင်းဆိုအနာသိနေသူတို့နည်းနည်းနင်းနိုင်မယ်ဆိုတော့ပြန်ပြီးအနာသိနေစနစ်မျိုးဒီအချင်းမျိုးနဲ့ပေါ့ဒီဇာတ်မျိုးနဲ့ရှိနေတဲ့အခါမှာသူတို့တွေနဲ့ညှိနှိုင်းပြီးတော့အနာကကောင်းလာမဲ့အနာကအခုအတွက်ညှိနှိုင်းနိုင်မဲ့အစီအစဉ်တွေချမှတ်နိုင်မယ်လို့ထင်ပါလားဆရာတို့ကโอเคကျွန်တော်ဒီလိုဆွေးနွေးချင်ပါတယ်နံပါတ်1ချက်ကသူတို့ ਨੇ ညှိနှိုင်းတယ်ဆိုတာကကျွန်တော်တို့အဖွဲ့အစည်းကြိုးစည်းပွားနဲ့ကျွန်တော်တို့ပုံကူရေးကြိုးစည်းပွားနဲ့ညှိနှိုင်းတာမဟုတ်ပါဘူးသူတို့ ਨੇ ကျွန်တော်တို့ညှိနှိုင်းဖို့စ조사ခဲ့တဲ့ကိစ္စတွေဟာဒီနိုင်ငံကိုပြုပြင်ပြောင်းလဲမှုတစ်ခုကိုအရွေးကိုသွားနိုင်အောင်စနစ်တကျနဲ့ foundation ချပြီးသွားဖို့အတွက်ကျွန်တော်တို့လုပ်ခဲ့တာဖြစ်ပါတယ်အဲ့တော့အရင်မြစ်ကနိုင်ငံရေးပြဿနာဖြစ်ပါတယ်ကျွန်တော်နိုင်ငံရေးအဓိကပြဿနာကဒီမိုကရေစီပျောက်ဆုံးနေတဲ့ပြဿနာနဲ့ဖက်ဒရယ်မတည်ဆောက်နိုင်တဲ့အရင်ကံကဒီနှစ်ခုပါအဲ့တော့ကြောင့်ဒီကိစ္စတွေကိုခုနကကျွန်တော်တို့ကောင်းဆောင်တွေပြောသွားသလိုပဲဒီရွေးကောက်ပွဲဆိုတဲ့ဟာလေးနဲ့ကတော့ဟိုဝှစားပေါ့နော်ဒီစီမီတို့အဆင့်တော့မရတော့ဘူးဘာကြောင့်လဲဆိုတော့ဘယ်သူမှမယုံတော့တာဆိုတော့ NCA ရသွားမယ်လဲသူပြောနိုင်တယ်ဒါလည်းဘယ်သူမှမယုံတော့ဘူး NCA ကိုသူကိုယ်တိုင်ကိုကဖောက်ချိုးဖောက်လိုက်တာလေဆိုတော့အာသာသိန်းလာက NCA ကိုချိုးဖောက်တာပဲအဲ့တော့ဟိုပြောလို့တာကကျွန်တော်တို့ကဒီဟိုဥစ္စာပေါ့နော်ဒီအနာဘောမှာခြေလိမ့်ပြီးတော့ဟိုအပေါ်ရန်ဖုံးလိုက်တဲ့ပုံစံထက်အနှစ်သာရအရာကျွန်တော်တို့ဘယ်လိုချစ်ဆက်သွားမလဲဆိုတာကအဲ့ဒီဘက်ကိုကျွန်တော်ဥတည်ဖို့လိုတယ်အဲ့တော့ဥတည်မယ်ဆိုရင်ကျွန်တော်တို့သွားလို့တဲ့ direction ကိုအခြေခံပြီးရှေ့ရှုတဲ့နေရာမှာရောက်နေတဲ့နေရာရဲ့အနေထားကိုကျွန်တော်တို့သုံးသပ်ဖို့လိုတာအဲ့ဒီအနေထားရဲ့ဟိုလိုအပ်ချက်အပေါ်မှာအခြေခံပြီးကျွန်တော်သွားစင်တယ်လို့ကျွန်တော်ကအဲဒီယုံကြည်တယ်အဲ့တော့ကြောင့်ဒီဟာကရွေးကောက်ပွဲကအဖြေမဟုတ်ဘူး NCO တခါထပ်ပြီးလုပ်ပဲဆိုလဲသူကိုယ်တိုင်ကဖျက်ထားတဲ့ဟာအဖြေမဟုတ်ဘူးအဲ့တော့နောက်တစ်ခုလည်းရှိတယ်2020ရွေးကောက်ပွဲရလတ်ကိုအကောင့်ထဲပေါ်ပဲဆိုတော့အယူဆမျိုးတွေလည်းကျွန်တော်ကြားဘူးတာရှိတယ်ဒါပေမဲ့အဲ့ဒီဟာကိုအကောင့်ထဲပေါ်ဖို့သွားပြန်မယ်ဆိုရင်လည်းဒါအထူးသဖြင့်အတောက်နိုင်ငံတွေကတော့အထူးသဖြင့်ပေါ့နော်ဒီစစ်တပ်အာဏာသိမ်းတာကဟိုခုလုတ်လို့ပေါ့ဗျာဒီအာနာသိန်းဒါကအာနာသိန်းရဲ့တော့အခုလိုမျိုးပြဿနာပေါင်း16,000တွေးရတယ်ပေါ့အဲ့တော့အာနာမသိန်းခင်ကာလကိုပြန်သွားမယ်ဆိုရင်အဲ2010ရလောက်ကောင်းတဲ့ပေါ်ကြပါဆိုတော့ဒီတချို့ဟိုဥစားပေါ့နော်ဒီနိုင်ငံတကာအဖွဲ့အစည်းတွေရဲ့ဟိုအပြောတာဆိုတာတွေလည်းကြားမှုတာပေါ့အဲ့ဒါလည်းအဖြေမဟုတ်ဘူးအဲ့ဒါဆိုရင်တော့2008ကိုပြန်သွားတယ်ဆိုရင်ဒီခြားရဟတ်ထဲမှာကျွန်တော်တို့တဝဲလေလေပဲဘဲမှမထွက်နိုင်ဘူးပေါ့နော်အဲ့တော့အကောင်းဆုံးကတော့ခုနကျွန်တော်တို့ရှေ့ရခေါင်းဆောင်တွေပြောသွားသလိုပဲဒီကြားကာလဖြည့်ရှင်းမှုတရက်ဆိုတာကဖွဲ့စည်းပုံချင်းကဥပဒေအစ်စ်ရေးဆွဲတဲ့လမ်းကြောင်းကိုအခြေခံတဲ့ကြားကာလဖြည့်ရှင်းမှုနဲ့ဒီတောင်းဝန်ယူတောင်းဝန်ခံမှုပေါ့ impunity ပေါ့နော်ဒီဘယ်လိုပြောမလဲဟိုခုနချက်မှပြောသွားလို့ပေါ့နော်ဒီ transitional justice လို့ဟာမျိုးပေါ့နော်ဟိုစာအဲ့လိုကိစ္စမျိုးတွေကိုထက်သွင်းစဉ်းစားခြင်းနဲ့အတူကျွန်တော်တို့ဖြေရှာနိုင်တဲ့ platform တစ်ခုကိုဖန်တီးပြီးတော့သဘောတူညီကြမယ်ဆိုရင်အဲ့ဒီ platform အခြေခံကနေပြီးတော့ကျွန်တော်သွားလို့ရပါလိမ့်မယ်ကျွန်တော်တို့အဲ့လိုယုံကြည်ပါတယ်ဟုတ်ကျေးဇူးဟုတ်ကဲ့ဆရာတော်ကကျွန်တော်တစ်ဆက်တည်းစပြီးမြေးနေတယ်အဲ့တော့အဲ့ transitional justice ဆိုတဲ့စကားပေါ့လေအဲ့ခက်ပြန်ပြန်ပြအဲ့ language ကိုစစ်ကောင်စီကနားလည်ပါရဲ့လားလက်ခံနိုင်ပါမလားအဲ့ဒါသိအေးကြီးတဲ့ကိစ္စလို့ထင်ပါတယ်အဓိကသူတို့လက်ခံကိုလူရောအဲ့ကိစ္စကိုသူတို့ဒီဟာနားလဲဆက်ဝင်လာအောင်ဘယ်လိုလုပ်ကြမလဲကျွန်တော်ဆရာတော်မှုဆက်ပြီးဆွေးနွေးပေးပါဦးဒီတော့ဟုတ်တယ်အဲ့ဒီအပိုင်းကတော့ကျွန်တော်ကတော့မြင်တာနားလဲဖို့ဆိုတာထက်ပေါ့နော်နားလဲတယ်လို့ကျွန်တော်ယုံကြည်တယ်သူတို့ကကျွန်တော်ထက်တော့ပိုလေးလာလဲသေးသေးချာလေးလာတဲ့အတွက်ကြောင့်ပဲသူတို့ကဒီလိုတွေလုပ်နေတာအဲ့အတွက်ကြောင့်ဆိုလိုချင်တာဗျာဟိုဒီအနာသိန်းတဲ့အစုဖွဲ့စစ်တပ်ထဲမှာလည်းကျွန်တော်တို့ကြည့်လိုက်မယ်ဆိုရင်အလှပေါင်းများစွာတော့ရှိတာပေါ့နော်ဆိုတော့အရေးကြီးဆုံးကဒီနိုင်ငံရဲ့ဒီလိုအတိုင်းဒီလိုဒီဟိုဝဲဩဃကြီးထဲမှာပဲမျောနေပဲဆိုတာဖောက်ထွက်တတ်တဲ့ဖောက်ထွက်ရဲတဲ့
ကျွန်တော်တို့ဟိုဘယ်လိုပြောမလဲဒီဒီဟိုနိုင်ငံချစ်တဲ့ကျွန်တော်တို့အစုအဖွဲ့တစ်ခုခေါင်းဆောင်တရက်ဒါမှမဟုတ်လေအဲ့လိုမျိုးတွေတော့ပေါ်လာဆင့်တယ်လို့ကျွန်တော်မြင်တယ်။ဘာကြောင့်လဲဆိုတော့စစ်တပ်ကြီးကိုတီဆောက်ထားတာကသူ့ရဲ့ doctrine ကိုကနိုင်ငံကာကွယ်ဖို့မဟုတ်ဘူးဖြစ်တာကအဲ့ဒါအဓိက။အဲ့တော့နိုင်ငံကိုတကယ်ကာကွယ်ချင်တဲ့စစ်တပ်တရက်ဖြစ်ဖို့ဆိုရင်သူလဲ military doctrine ကိုပြောင်းလဲပစ်မတာလီဒီနိုင်ငံကိုဟိုကရှေ့ဆက်သွားနိုင်တဲ့ဟာဖြစ်လိမ့်မယ်။ဒါမှမဟုတ်လေဒီဟာကိုဘလို့ပုံစံမျိုးနဲ့တခြားနည်းလမ်းဘလို့ရှာမလဲ။ဆိုတော့အဲ့ဒီအဲ့ဒါကလည်းကျွန်တော်တို့အဖြေပဲလို့မြင်တာပေါ့နော်။အဲ့အတွက်ကြောင့်ကျွန်တော်တို့ဒီအခြေခံမှာခုက transitional justice ကိုနားလဲဆိုတော့ကျွန်တော်နားလဲကောင်းကောင်းနားလဲတယ်။ဒါပေမဲ့နားလဲအောင်စ조사ရင်းနဲ့ဘလို့ရှောင်ထွက်မယ်လှက်ပတ်နေမလဲဆိုတာဝယ်သူတို့လမ်းရှာနေတာပါပဲလို့ဟုတ်ကဲ့။ဟုတ်ကဲ့။အာအမောက်ခ Steinberg လေးကျွန်တော်မကြာခဏမေးမြန်းဘူးတဲ့ဆရာကြီးပမာပြည်အကြောင်းကိုဒီပေါင်းခုနစ60ခုနစ4လာခဲ့တဲ့ပုဂ္ဂိုလ်ကပြောပါတယ်ဒီအချိန်မှာသူ့စကားအတိုင်းပြောမှဆိုရင်ဒီအချိန်မှာမင်းအောင်နိုင်ကိုတန်ငါစကားပြောခွင့်ရမယ်ဆိုရင်ဘာပြောချင်လို့သိရင်တဲ့မင်းလိုရကြတမတော်တစ်ခုလုံးလည်းပဲရရမရှိအောင်နိုင်ပဲပြတ်သွားပြီးပြန်ပြီးအဖတ်ဆယ်လို့မရတော့ဘူးသူကပြောပါတယ်ဆိုတော့ဒီလိုစကားမျိုးကိုသက်ဝင်ပြီးတော့ပြုပြင်မဲ့လူဆိုရင်တော့အကောင်းဆုံးပေါ့ဒါပေမဲ့လည်းအဲ့ဒီမျိုးကဖြစ်နိုင်ပါမလားကိုကိုကြီးရဲ့အမြင်ကိုပြောပါအဲ့တော့သူတို့အင်္ဂလိပ်လိုတော့ပြောတာ Do they understand the language လို့ပြောကြတယ်အဲ့လိုမျိုးဥပမာဖြင့်မြန်မာနိုင်ငံမှာအိန္ဒိယနိုင်ငံမှာမဟာတမဂန္ဒီအနုနီနဲ့ဆန့်ကျင်ဆန္ဒပြခဲ့တယ်။ဘာညာလွတ်လပ်ရေးအတွက်ဒါအကြမ်းဖက်နီးလုပ်ခဲ့တယ်။အောင်မြင်တယ်ရဲ့အစိုးရအင်္ဂလိပ်အစိုးရသူနားလည်တယ်ဆိုတော့ဗမာပြည်မှာအဲ့လိုလုပ်တာတော့ဗမာပြည်မှာမှမရတာအဲ့လိုလုပ်ရင်ပြစ်သက်လိုက်တယ်ဆိုမျိုးဖြစ်နေဆိုတော့အခုပြောတဲ့ကိစ္စအဲ့ justice transition justice ကိုနားလည်သဘောပေါက်အောင်လုပ်မယ့်ကိစ္စကိုကိုကြီးဘယ်လိုမြင်ပါလဲဆရာလမ်းကြောင်းဆိုင်ပြောတကယ်တော့အခုဒါတမရောဒီစစ်တပ်ပိုင်းပေါ့နော်အရာရှိငယ်တွေဆိုရင်အထူးသဖြင့်ဒီ2010နောက်ပိုင်းမှာနိုင်ငံတကာနဲ့ထိတွေ့မှုလည်းတော်တော်လေးရလာတယ်အဲ့တော့နောက်ဒီတင်တန်းတွေဟိုဒေလာတင်ယူမှုတွေနောက်ပြီးတော့စုဖွဲ့ပြီးတော့သူတေသနာလုပ်တာတွေလက်တက်ထဲမှာရှိပါတယ်ဖြစ်တဲ့အတွက်ကြောင့်လည်းသူတို့ဒီ transitional justice တို့နောက်တော့ကဥပမာ federalism နဲ့ပတ်သက်ပြီးလို့ဆိုလို့ရှင်တဲ့တက်မှာသူတို့အထူးပြုလေ့လာတဲ့အစုအဖွဲ့တွေရှိပါတယ်အဲ့တော့ဟိုတခုတော့ရှိတယ်သူကတက်ရဲ့တဘာဝကိုနိုင်ကသူကဒီအမိန်နဲ့ထောက်လိုင်း report တွေကိုစာချုပ်တွေကြည့်ပြီးတော့ဒီလူက hard line ဒီလူက soft line ဆိုတာမျိုးသူကဟိုလူတွေကိုတွေ့ပြီးတော့ဒီနိုင်ငံရေးကိုသူ့အဓိကကသူ့ professional ကိုမဟုတ်ဘူးအဲ့တော့စစ်သားကသူ့ professionalဖြစ်တယ်စီရေးကိစ္စမှာတေးကြတာပေါ့ကျွန်တော်တို့ဘလောက်ပဲစာအုပ်တွေဖတ်တယ်နေလာတယ်ပြောပြောသူတို့ကပို့ပြီးတော့ကျွမ်းကျင်အောင်ကျွမ်းကျင်လိမ့်မယ်သို့တော့နိုင်ငံရေးကသူ့ professional မဟုတ်တဲ့ကိစ္စကိုဝင်လုပ်နေတဲ့အခါကျတော့နိုင်ငံရေးသမားလူမစင်စားတတ်တဲ့ပြဿနာနောက်တစ်ခုကဒီဟိုလူလူအမြင်သဘောထားတွေကိုဟိုအထက်လူကြီးကြိုက်အောင်အောက်ကနေ report တွေရေးနေတဲ့ဟာတွေအရာဟလာဟာ consent တင်တဲ့သူကလက်သုပ်စာပါအနည်းစုပါကျွန်တော်တို့ကိုဘယ်သူတွေကတော့ထောက်ခံနေပါပြီဆိုတာမျိုးတွေနဲ့အဲ့ဒီ report တွေနဲ့အလုပ်လုပ်နေရင်တော့သူတို့ကဟိုပကတိအခြေအနေနဲ့ကင်းကွာနေမှာပဲသို့တော့ကျွန်တော်တို့အခုဒီ2021 2022ရဲ့ပြဿနာတစ်ခုကဘာလဲဆိုတော့ဟိုအရတားပေကြီးပျက်စီးမှုတွေများတာအင်မတန်ကျွန်တော်တို့စိတ်ထိခိုက်ဖို့ကောင်းတယ်တစ်ချိန်တည်းမှာပြဿနာကနိုင်ငံရေးပါတည်သွားသလိုဖြစ်သွားတာသူတို့ကဥမာကျွန်တော်တို့ဒါပြည်တွင်းမှာနေတဲ့လူတွေဆိုရင်နိုင်ငံရေးစကားမပြောရဲအောင်ပြက်လာကိုယ့်ယူဆတောင်ကိုမပြောရဲအောင်ပြက်လာသူတို့ကကျွန်တော်တို့ကစစ်တပ်နဲ့ဘာအကျိုးစီးပွားမှလည်းမပတ်သက်ခဲ့ဘူးဟဲ့လားဘာမှလည်းမလုပ်ခဲ့ဘူးတို့တော့ကျွန်တော်တို့ကဒီနိုင်ငံရဲ့ trap ပေါက်အတွက်ကိုကိုယ့်ရဲ့အယူဆပြောရင်တောင်မှဟဲ့လားဒီအဆိုးဝါးဆုံးဖြစ်လာတာက social punishment ဆိုတာတက်ကိုချိတ်ချောက်တာတွေဟဲ့လားဟိုအပုတ်ချတာတွေဟိုပြောရမယ်မမရမ်းရမ်းစော်ကားတာတွေပါဖြစ်လာတော့သတိထားမိမယ်ထင်တယ်ဟိုဥကြော်စားသားတို့မီဒီယာတွေပါလဲပဲပြည်တွင်းနိုင်ငံရေးပါတီတွေအားလုံး silent ဖြစ်နေတယ်ဘာသူမှအသံမထွက်ရတော့ဘူးမပြောရတော့ဘူးအဲ့ဒါအင်မတန်အန္တရာယ်ကြီးတယ်ကျွန်တော်ပြောတာဟိုလူတွေမတူလို့ရတယ်သဘောထားကွဲလွဲလို့ရတယ်နိုင်ငံရေးအတိုက်အဝန်းကိုအတိုက်အဝန်းကိုဖြက်စီးပစ်တဲ့ဟာကစစ်တပ်ကလည်းဖြက်စီးတယ်သူဖြက်စီးတာကသူနဲ့မတူတဲ့သူကိုဖမ်းတယ်စီးတယ်အဲ့တော့သို့တော့စစ်တပ်ကဖမ်းဆီးနှိပ်စက်လိုက်ရင်ကျွန်တော်တို့ဟိုအရစကားပြောရရင်နိုင်ငံရေးရိုးတက်တယ်နိုင်ငံရေးရပြောရရင်ဟိုတိတ်ခါထပ်ပေးတယ်လို့ပဲစစ်တပ်ကအပန်းခံရရင်ဒါကျွန်တော်တို့လည်းတလျှောက်လုံးကျွန်တော်ထောင်ထဲမှာ16နှစ်ကျော်နှစ်20နေခဲ့တဲ့အခါကျတော့ရိုးတက်တူတော့နိုင်ငံရေးအတိုင်းဝိုင်းထဲမှာနိုင်ငံရေးအသေးတက်တဲ့ကိစ္စကြတော့ကျွန်တော်တို့ကပြောရရင်ကျွန်တော်တို့ကဖမ်းခံရတာအရိုက်ခံရတာတဲ့နားတယ်နိုင်ငံရေးသမားမှာအဲ့တော့ကျွန်တော်တို့ကပြောတာ justice ကိုပြောရင်
democracy တွေ freedom of speech တွေတမိုးထားဖို့လိုတယ်နားလည်ဖို့လိုတယ်ဆိုတော့အဲ့လိုမျိုးမဟုတ်ပဲနဲ့ဒါဟိုပြောရင်ဒါကျွန်တော်တစ်ခါထုတ်ပြောဖို့ပါလေဆိုတော့ကျွန်တော်ဗာချင်းချောက်တာတွေမရရင်မမရရင်စော်ကားတာတွေဟိုဖြစ်နေတဲ့ဟာကဒါကဘာလဲဆိုတော့နှုတ်ပိတ်တာပေါ့နိုင်ငံကြီးစကားပြောခွင့်မရအောင်ကိုနှုတ်ပိတ်တာအဲ့ဒီယဉ်ကျေးမှုကတော့တန်းပြတွေအင်မတန်အန္တရာယ်ကြီးတယ်ဟိုကျွန်တော်တို့ကစစ်တပ်ကနိုင်ငံကြီးသမားနှိပ်ကွတ်တာလည်းခံရတယ်ဆိုတော့အဲ့ဒီဟာက justice ကိုအကြီးအကျယ်ထိခိုက်တာဖြစ်စီတာဒါကြောင့်မလို့ကျွန်တော်တို့နိုင်ငံရေးထွက်ပေါက်ကိုပြန်သွားမယ်ဆိုရင်ဒါကျွန်တော်တို့ဆိုရင်ပြည်တွင်းမှာနေတာဖမ်းရင်လည်းကျွန်တော်တို့အချိန်ပြည့်ခံရမှာပဲဟုတ်လားဒီကြားထဲမှာဟိုဖောင်းတိုင်းနေရာလည်းဘာမှမသိဘူးဆိုတော့လက်လွတ်စပယ်ဖြစ်နေတဲ့ဟာတွေကပြည်တွင်းမှာနိုင်ငံရေးဟိုအဝန်းဝိုင်းပေါ်နိုင်ငံရေးအဖွဲ့အစည်းပေါ် community ကိုဟိုဟိုရှင်းတန်ခွင့်မပေးအောင်လုပ်နေတဲ့ဟာကကျွန်တော်တို့နိုင်ငံရေးထွက်ပေါက်ရဖို့အတွက်အင်ပတန်ခဲရင်လေလို့ကျွန်တော်ကတော့ပြောချင်ပါတော့ဟုတ်ကဲ့